ကံချမ်းသာစွာနိုင်ကြပါယနေ့မြန်မာတက္ကရာ1384ခုနှစ်ဝါကောင်လဆန်းတရက်ခရစ်နှစ်2022ခုနှစ်ရှစ်လပိုင်းဒီနေ့ဆက်ရှိရက်စနေနေ့နေ့ရှစ်နိုင်ချေရန်ကုန်မြို့လေးစုသောဘုရားရှင်တို့၏အမွေနှင့်ကိန်းဝတ်စံပယ်တရှိရာဖြစ်တော်မူသောရွှေတိကုံစီတော်မြတ်ကြီးအရှိဆောင်တော်ဟုပါသုံးလုံးဘာနာပြန်ပွား၍အခွင့်ချုပ်ဝိပဿနာပညာတက္ကသိုလ်အစဉ်သဖြင့်သုံးလောကထွတ်တာရှင်တော်ဘုရားသည်မဟာကရုဏာသမဘက်ကိုဝင်စားတော်မူ၍တတဝဝိနည်းအများတို့အားသနာကျင်တော်မူလာသောကြောင့်ဒုက္ခခတ်သိမ်းအစဉ်ကင်းငြိမ်းစေခြင်းကစွန့်နိုင်သောတတ္တိအနုဘောရှိသောအကျင့်မြတ်ဝိပဿနာတရားတော်များကိုဟောကြားတော်မူခဲ့ပါလေ။စာလေးရေးရအောင်တပိုက်။အင်္ဂုတ္တပါဠိတော်ဆက္ကနိဗ္ဗာန်အနုတ္တရဝေအနုတ္တရသုတ်မူရင်းကဟို6မျိုးလာပဲဆိုရင်အဲ့ဒါဆက္ကနိဗ္ဗာန်။ဟိုဒီနေ့မှာ6မျိုးလာအနုတ္တရဆိုတာအတုမရှိအတုမရှိဆိုတာအကောင်းဆုံးတော့နံပါတ်6 6မျိုးတည်းရဟုတ်လား။အစင်တိုင်းတော့နံပါတ်1တော့ပြောပြီလားရှင်းတော့လဲ6မျိုးလုံးပြောထားတာရှိတယ်အခုနံပါတ်6ရေးပါအောက်ခွေအောက်မေနှလုံးသွင်းစရာအပေါင်းတို့တွင်အောက်မေနှလုံးသွင်းစရာအပေါင်းတို့တွင်တရားတော်ကိုအောက်မေနှလုံးသွင်းရခြင်းသည်တရားတော်ကိုအောင်မေနှလုံးသွင်းရခြင်းသည်အမြတ်ဆုံးအသာဆုံးအမွန်ဆုံးအကောင်းဆုံးဟု၍ဗုဒ္ဓမြတ်စွာဗုဒ္ဓမြတ်စွာဟောကြားတော်မူခဲ့ပါ၏ဒီအစကားအောင်းဝင်နှလုံးသွင်းနေတော့ကိုအခြားစကားလေးထည့်ပြစေ။ဘိုးကလုံလုံကဲကဲယူနေတယ်။၃လ။ဘိုးယူလာ။မင်းစနေမြတ်မပြတ်ဘူး။ဒီနေ့လာဇန်တရက်ခွန်ကြီးကမနေ့ကပြီးပြီလို့အောင်းဝင်တယ်။ဒီနေ့လာဇန်တရက်နေ့ယူပါဗျာ။ဒါဗမာအယူဆကစအစဘိုးကခွန်ကြီးကြောင်းပါဘောလေ။ခွန်ကြီးကဘာပြောလဲဆိုဒီနေ့လာစားတဲ့နေ့ရိုက်မိတဲ့ကောင်တော့တလားလုံးရိုက်ခါပါကွာမင်္ဂလာတော့ကြောလုံးဖို့ကိုမင်္ဂလာတော့တက်တဲ့အခါကြောပုတ်အောင်ရိုက်ခါတာဒါမင်္ဂလာတော့ကြောလုံးဖို့ဒီနေ့လာစားတဲ့နေ့ကွာလာစားတဲ့နေ့ရိုက်ခါတဲ့ကောင်တော့အဲ့ဒါတောက်လျှောက်တလားလုံးရိုက်ခါတော့ပါပဲဒီလိုအယူရှိတယ်ဟုတ်လဲမိုးကလာစားတဲ့နေ့ယူလာပြီးကြရလာလာစားတဲ့နေ့ယူလာတောက်လျှောက်ယူလာအဲ့တော့ကျမကြီးကိုစိုက်ကြဟုတ်ကဲ့လားကျမကြီးကိုစိုက်ကြလို့ပြတော့သွားရပြန်တဲ့အခါအသက်ရကြီးလာတော့မထိနိုင်ဘူးတစ်ချက်တိမ့်သွားရင်လဲမယ်နော်လဲရင်ပြီးရောကျိုးသွားရင်ဒုက္ခဘုန်းကြီးဆိုရမ်းသွတ်တာဖက်လေးတိုက်လို့နေတယ်အခုမဟုတ်ဘူးအားယူရအသက်ရစကားပြောတာကျမကြီးကူဆိုင်ကြကြားပြလို့နော်ပြန်ပြောမယ်နော်အင်္ဂုတ္တပါဠိတော်ဟုတ်လားအင်္ဂုတ္တက17ချမ်းရှိတော့6ချမ်းမြောက်ပေါ့6ခုပါအနုတ္တရာဝဲအနုတ္တရာလုံးတဲ့အနုတ္တရာဆိုတာအတုမရှိလွန်ကဲထူးမြတ်တာကိုဗမာလူတို့ပြောတော့အကောင်းဆုံးကိုအနုတ္တရာဟုတ်ကဲ့လားဒါအဲ့ဒီတော့က6ခုမြောက်အောင်းမေနှလုံးသွင်းစရာအပေါင်းတို့တွင်တရားတော်ကိုအောင်းမေနှလုံးသွင်းရခြင်းသည်အကောင်းဆုံးသာဆုံးအမွန်ဆုံးအမြဆုံးဟု၍ဗုဒ္ဓမြတ်စွာဟောကြားတော်မူခဲ့ပါ၏။ဒကာကြီးတို့ဒကာကြီးတို့သင်္นานမြတ်တက်တော့ဒီတရားတွေကိုရစေခြင်းနဲ့အာထုတ်တတ်စေခြင်းနဲ့ဘုန်းကြီးဟာဟုတ်ကဲ့လားဘုန်းကြီးမှတာဝန်ရှိတယ်။အဲ့တော့တစ်ဆောင်တွဲစာမျက်နှာ41ဒုတိယကောလာဆုံးသားပါနော်။စတုဂတိရှုပွဲကလည်းဒါစိတ်တွေစိတ်တွေနဲ့ရုပ်တွေသင်ပေးတာတော့နည်းနည်းတော့ဖျားတဆုတဆုပွဲပါထုတ်ဖို့ဟောတဲ့တရားတွေဆိုလိုပဲသီးခံပြီးတော့လိုက်ရနားမလည်နဲ့နားလိုက်အောင်လိုက်ရကြိုးစားနာကျင်ပွဲဟာတရားမျိုးမဟုတ်ဘူးနော်နားထောင်ကောင်းကြီးပဲတရားမျိုးမဟုတ်ဘူးနားလည်သွားပြီဆိုသိတဲ့သဘောကြအဲ့ပါ
Paramatma so witi yodan. Khana hatu go. Yeah, yeah, no? Do it. Paramatma so witi yodan. Khana hatu go. Paincha yuiti nai madali. Lekhanai dva bhoma go. Dva dhebe jao sinji nai mi. Yaro da sinji yara. Paru sinji yara le suro. Okay, la. Nisa dhaka nada teo sinji yara. Bediari Nisa dhaka nada lezo. Paramatma bhoori. Paramatma bhoori ya bhai le. So viti yogna khanadu go. Okay, la. Raja du samu le ya. Lai suwa. Paramatma dhe ma na we mi. Paramatma dhe na ma we. Paramatma dhe ma na wa mi. Paramatma dhe na ma wa. For you, they the boy jar. For you, Timmy and Jack Lady, you think child of Pinsy account. Think child, where I come, Sazo, Kate, the get this hat, don't let me say the child of the Lila. My young dog, who, okay, la. I will have Paramatma about it, then I come, and now woman, now woman, and now let's have it so that I get her. Come, I go away, Tao. Paramatma nawe mi, paramajama nawa mi, paramamadhe nama we, paramamaja nama wa. And I'm who you are today. Paramatma bhoare, madhi bhusho ye. Nagaunte yana dinde ni ye. Okay la. Nasha vira hulule di, lule di. Jima sura baan ya. Teya nalong duya. Teya jina sa, teya nalong duya. Da. Aumi nalong duya ya paung do duya. เตยารอโกอ้อมเหมนำลงตวยาจินดีอเมยสอกองสงตาสงมุนสงอเมยสงอยู่พุทธามยสวาขอจารอบ่แก่บาบิเอออย่างสกาลนี้น่ะกัดเดียวคลีไถ่น่ะจ้องเดียวบ่ได้บ่ล่ะคลีไถ่น่ะจ้องเดียวบ่ได้ โอ้เลยเรียกเลยมวยพี่တော့ก้าวมาโอเคล่ะก้าวนั้นสรแล้วก็ยาวเลยก้าวน่ะตลอดยะหันสรอ่ะอันตรวุฒิดุขะโดโมสนะทายะลงอามาปานิขังเนี่ยล่ะเนาะโอเคล่ะยะหันอ่ะตันตระอุเสยมาทําเหมี่ยวมาขึ้นในบังกูเมมောက်ปิ้วออกมาลงอีลูกอามาปานิขังเนี่ยล่ะเนาะโอเคล่ะเออยะหันอ่ะขันธ์ดุราสาเปตยังโพชะจิน สาเปตยังโพชะกันเนี่ยยัตตะนี่บ่หมูเนาะโอเคล่ะยัตตะนี่บ่หมูปฏิบัติเสร็จอัจฉิญญะวิปานะโอ้แต่จิ้มบ่ดีอลุ้งนึกเว้ยตันตระโหเสียทั่วเหมี่ยวออกยงออกมาโอ้โอเคล่ะมีมือโกละทั่วเหมี่ยวออกจูซาแม้มีมือโกกว่าสิกัดแต่ดกามาเหมี่ยวแล้วเว้ยดีตันตระโหเสียทั่วเหมี่ยวออกโอเคล่ะคุณทิ้งไปอ่ะแม้ดายาไกษะยาแล้วเออ ลูจีไถ่เนี่ยเนี่ยเตียตั้วอัธุเลยอัธุนี่เปลี่ยนล่ะเปลี่ยนล่ะတော့พระอาจารย์พระอาชีมาตะไถ่ได้ไถ่หลุดมาบี้บี้โอเคล่ะเตียะณะลงตวินดัดตั้วတော့มาเตียะณะลงน่ะบ่ปรมัตติมะนาเวมีปรมัตติมะนาเวปรมัจจมานาวามีปรมัจจนามวะปรมัตตะบ่าวเลยตีล่ะบี้สุรกะจ้ะ เตียณะลงต้วยอ่ะอลุญยะดาสิล่ะหุล่ะหุล่ะว่าซ้ายแล้วไม่หลุดดอกซ้ายแล้วไม่หลุดดอกเอ้อล่ะเลยเปียวเนาะมหาตรีปันนิจฉุมหาสุรานิจฉุสมณะ59กูดาเลนี่ปั่นหยองลงอ่ะสมณะ59กูมหาตรีปันนิจฉุเนาะมหาตรีปันสาอวะอะเย เราก็อเซ็งสมณะ59อไปง้าอไปง้า59ก็ส่วนญาติเพื่อนน่ะมาด้วยกันอี๋59อไปง้ากะล่ะสกาตาซาเซ็นพี่တော့ยะเปียวสกาตาซาเซ็นเลยสรว่าเราเปียวได้บ่ล่ะฉีขุ่นได้ขอเลยเวลาเลยขุ่นบลาฉีขุ่นเลยโอเคล่ะจะไต่ได้ขาจ้ะเนาะล่ะนักกองขุ่นถ่าบ่ตะกองก็ตะเช่มามาออก
ဟုတ်ကဲ့လားအတက်နဲ့တစ်ဖက်ကောင်းကမခွနိုင်ဘူးအဲ့ဒါအတောင်မဲ့ခန့်တာကိုဗလာချီခွတ်တယ်ခွတ်တယ်ကိုလည်းခေါ်တာပြောတဲ့အခါမှာလူရင်းကိုပြောချရမှာဟုတ်လားဒါလို့စကားတန်းစားဆက်လိုက်တော့ဗလာချီခေါ်တာပေါ့ဟုတ်ကဲ့လားနော်မစားပဲမနေနိုင်ဘူးတစားတဲ့စားနေကြတာပဲဒါစားရင်ဘယ်လိုရှုစင်ကျင်မလဲလို့မေးကိုထုတ်ဟုတ်ကဲ့လားဒါပိုင်ရစားလာခဲ့တာပြီဟုတ်ကဲ့လားကိုယ်တော့လည်းစားခင်လာပြီးလည်းစားတယ်။နောက်လည်းစားကြအောင်ပဲ။စားတိုင်းလို့ရှိရင်တရားဘယ်လိုနှလုံးသွင်းရှုစင်မလဲ။ဘုန်းကြီးတို့ဒါဒါတော့ဘုန်းကြီးတို့လေးလေးနက်နက်ပြောကြတယ်။တန်းပြီးတော့စားဖို့စားတယ်ပြောကြတယ်။သို့တော့ဒကာတော်ကိုမြင့်တင်ပေးတယ်အနေနဲ့။အော်ဟုတ်သားပဲ။စားတဲ့ကဘယ်လိုရှုစင်ရမလဲ။ဖျားဘယ်လိုဟောလဲ။ဟုတ်ကဲ့လား။အပိုင်ကလိုက်ဆုံးနော်။အသီးတေပြီးတေခါရီတေပါရီတယ်သမ္စနာကာရီဟောဒီဟုတ်ကဲ့လားအတိတေစားရင်းရှိတော့ဘယ်မှာစားမလဲသမ္စနာကာရီမှာစားသမ္စနာကာရီတတိတံပဲစင်စဉ္ညာဖြင့်သမ္စနာကာရီတတိပညာဖြင့်ကောင်းစွာရှုစဉ္ညာကိုပြုလေးရှိသည်ဟောဒီဖြစ်၏ဒီမှာစားမိတေတောက်သည်ရှိတော့သမ္စနာကာရီကောင်းစွာတတိပညာဖြင့်ရှုစင်ញញင်းကိုပြုလေးရှိသည်ဟောဒီဖြစ်၏ခါဤတေခဲသည်ရှိသောသမ္စနာကာရီကောင်းစွာတတိပညာဖြင့်ရှုစင်ញញင်းကိုပြုလေးရှိသည်ဟောဒီဖြစ်၏ပါဤတေခလျက်သည်ရှိသောသမ္စနာကာရီကောင်းစွာတတိပညာဖြင့်ရှုစင်ញញင်းကိုပြုလေးရှိသည်ဟောဒီဖြစ်၏စားတဲ့တောက်တဲ့မြိုတဲ့လက်တဲ့အခါမှာသမ္စနာဂါရီတတိပညာဖြင့်ရှုစင်ကြရမယ်လို့ပြဟောတယ်အဲ့ဒါတတိပဋ္ဌာန်တတိပဋ္ဌာန်နဲ့သိက္ခာသွားတယ်ဘုရားဟောတာကသမ္စနာဂါရီသမ္စနာဂါရီကတတိပညာဖြင့်ရှုစင်ကြရမယ်ဟုတ်ကဲ့လားဒါဒီမှာပရမတ်ဘောလေးနေသိညာပါသိညာစားတဲ့အခါမှာအာလုံးကိုတတိဆယ်မျိုးစေဝဗဒရာအကြည်ဓာတ်ရဲ့ဟုတ်ကဲ့လားစေဝဗဒရာအကြည်ဓာတ်လျှာရဲ့အလယ်ကောင်မှာကြာရွယ်ဖျားတန်တာအကြည်ဓာတ်ရှိတယ်ဒီအကြည်ဓာတ်ပြည့်နေလို့ရှိရင်ပေါ်မှန်ငါမှမသိတော့စေဝဗဒရာအကြည်ဓာတ်ဘာစားစရာမှန်သမျှကသမုဒိသစ္စာဟုတ်ကဲ့လားပရမတ္ထသစ္စာမှာယတာယုံယတာယုံကယတာ6မျိုးချိုးခြင်းနာစခံခါဟုတ်လားအဲ6မျိုးတော့အရာဒါအဘိဓမ္မာနီလို့လည်းခေါ်တယ်စားကြတဲ့အားလုံးကိုမျိုးစုံပါဘုန်းကြီးတို့သာသနာတော်ပြန်ပြီးကြည်လိုက်ရင်လေမြတ်စွာဘုရားသာသနာတော်မြတ်စွာဘုရားကိုယ်ယေရှုတပိတ်နဲ့စကြတယ်နော်တသက်လုံးမြတ်စွာဘုရားဆုံးတော့လဲတပိတ်နဲ့ဆုံးသွားတာပဲဟုတ်ကဲ့လားခွန်ခံပြီးဖုံးပြီးဘုရားဖုံးပေးတဲ့အခါမှာအခုခင်ကြတော့ဟင်းကွက်ကလေးတွေပါဘူးလေးတွေပေါ့ရှင်းတော့မရှိဘူးအထက်အကုန်လောင်းခဲ့တာပဲပတ်ရပိုင်ခေါ်တယ်အဲ့တော့အာယုံကိုကျင်းအာယုံကိုကျင်းစသဘိုင်းနဲ့စဘုန်းကြီးတို့အစားဆုံးစာသင်လိုက်ကသဘိုင်းနဲ့စအခုရင်စဝင်လာတယ်ကလည်းပဲသဘိုင်းနဲ့ပဲဆုံးခါဒီတိုင်းစလဲဖတ်ပြီးတော့ငယ်တော့ပိုကောင်းတယ်ခင်ဗျာကလာအကောင်ရစရဘုံနဲ့စားတော့လက်ခင်းလေးကရှိအာယုံကျင်းအခုတော့ကောင်းတော့ရရာများတော့အာယုံကျေတာပေါ့ဟုတ်ကဲ့လားအဲ့တော့ဘုရားကစသူထားတာခင်ဗျမေတ္တာတုံးပါလေလိုက်စို့အပကိစောအပကိစောကိစ္စနီးရဟုတ်ကဲ့လားအပဆိုနီးတာကိစ္စဆိုအလုတ်အဘကိစ္စတဲ့ကိစ္စနီးရအခုကကိစ္စမများမှမများပါမအားဘူးမအားဘူးအဲမဖို့နေပါရောက်ချင်တာလဲလွန်ရောပြောလို့ရှိလဲကြွားရတာလွန်လို့ပဲဘယ်မှာအားထုတ်ပြီးဘယ်မှာအားထုတ်ပြီးဟုတ်လားပြီးတော့မအားဘူးမအားဘူးဒါတရားဓမ္မပြောတာဟုတ်ဘုန်းကြီးတို့လောကမှာဟုတ်ပဲမေတ္တာတော့အစမှာလေအဘကိစ္စနာမန္တဟုကဂုတ်တိပန်လဟုကပါပြီးတော့လာလေးမျိုးလုံးစင်တယ်
Shia Dao, Naga Lan Lotan, Dan Luka. Hard to talk like Dan Luka. Hokala. Dan Luka, Wobi, Bodo, then we did Shia. And then we woman Lea. Who are Mimi Dream, yeah? I won't lead. Hokala. Dan Luka, Wobi, Bodo, then we did Shia. Palia, both did, Bumbo, said they found her up. Manuka will be so, maybe unless we let a Baba with you. She is so, she is. Ah, Lahu, Okala, Odi, Lahu's a poor ali, Caruso, a lead ali, Okala, Tansin, so that the Chinsurama, she don't want Kida, we don't show you that sound, Telemalo today. Kida, we don't need to the sound, she did. Nigga, Papu, we know. ဒီဖျားရတရားတော်တွေယဟန်ရလို့ဖြစ်လာလို့ရှိတယ်။ထန်ကတိုင်းပြရဆက်ကုရအန်လဟူဂရုဘောလာ။အတန်ပေါ်တယ်နေရာမှာပေါ်ရမယ်လေးတဲ့နေရာလေးရမယ်။အဲ့ဒါမှောင်ပတ်နိုင်ပါမပတ်နိုင်။အာဘခုနှစ်ပုံထဲမှာအာဘဆိုအပြစ်ဒုက္ခအာဘသိနေ။အခုဆိုနေစရာရှိတော့မှာပေါ့သိနေအာဘ။ဟုတ်ကဲ့လား။အဲ့ဒါယဟန်အပြစ်။အဲ့ဒီဂီတဝိတော်တယ်နေလား။အဲ့လိုကြမ်းကန်ကိုယ်တယ်မှာဖတ်ဖို့တယ်။ အဲ့တော့ပြောလို့ရတာလက်ခုဂရုလက်ခုဆိုတာပေါ့ဂရုဆိုတာလေးတယ်ဟုတ်ကဲ့လားတန်လက်ခုကဟုတ်ဒီပေါ်တော့အသင်မွေးချင်းရှိရပြီဟုတ်ကဲ့အသင်မွေးတာတယ်ကိုလေးတာပဲခင်ဗျာဒါကဓမ္မပြောတာမဟုတ်ဘူးနော်ဘုန်းကြီးပြောတာဟုတ်ကဲ့လားဒါဘုန်းကြီးကအသက်လုံးပြဆင်ရင်သုံးပါကြည့်တော့ရှစ်အကြောင်းနဲ့အခုအကြောင်းဟုတ်လားအကျိုးပေးပေါ့ ဘုရားပြန်မှန်းစာတာရှိတယ်။ဒါဆိုစာသင်သားဘဝတော့ကပဲစိတ်ချမ်းသာတယ်။ချမ်းသာဆုံးပဲဆိုင်သားဘဝဟုတ်ကဲ့လား။အချမ်းသာဆုံးပဲ။ဒီဘက်မှာစိတ်ချမ်းသာတာတဲမတွေ့ရဘူး။စိတ်ဆင်းရတာခင်ဗျာ။အခုတော့အသက်လက်ကြီးသွားရင်အားလုံးကပြီးသွားတယ်။အားလုံးပြီးဆိုတာဘုန်းကြီးကရန်ကုန်မှာကိုယ့်အကူနေနေရ။ဝါနဆက်တန်းတိုင်းနေကြမရှိပဲဘူး။တပြားနေနေလာတာ။နေနိုင်သွား။ပတ်တလုံးပတ်တလုံးဘာသူမှမ
ဟုတ်ကဲ့လားအဲ့တော့အခုတော့တရားနဲ့ပဲအာရုံပြုနေတော့စိတ်ချလာပါတယ်တကယ်တစ်လုံးပြန်ပြီးတော့ကိုဘွားကိုကြီးလိုက်တဲ့ခါကျစာရင်သားဘွားဟာစိတ်ချမ်းသာလို့ပဲစာတူတက်တဲ့လူချင်း तू အောင်မိကကြကြိုင်တယ်ဒါတကူပဲကြောက်တယ်ဘာကိစ္စမှမရှိဘူးအချိန်တန်ဆုံးကတည်းကရာသနာနဲ့ရောင်းတင်တယ်အဲကိုကသိမရဘူးဆိုလို့ရှိရင်ဟုတ်လားအဲ့ဒီမှာအဲမြတ်စားကြတယ်ကျွန်တော်ဘုရားနဲ့အဲ့ဒါကြတာကံကောင်းရန်ကုန်62ခုနှစ်ရောက်အင်းရလမ်းမှာရှေ့တော့ကဂလုံစောခက်ကဒီပိုင်းအခုအစားအိမ်တိတ်နဲ့ဆုတ်ခါဘုရားရပ်သားမိဖို့ကြောင့်လည်းကြွားချက်သမျှအကုန်လုံးဒီလိုအိမ်တွေကရှေ့တော့မျိုးစုံချက်တာ56မျိုးတော့ချက်ကြက်ရစားသွားဒီလိုဟုတ်လားအဲ့တော့ဘုရားတော့အကုန်ထည့်ပေးတာပေါ့အကုန်ထည့်ပေးတာပေါ့မဟုတ်ကံစမ်းတော့မှန်ညံစမ်းတော့စမ်းညံမကောင်းကောင်းနဲ့စမ်းလို့မရစမ်းကြပြင်းပြင်းလေးရနော်ကံမကောင်းကောင်းနဲ့မန်းလေးမှနေကြရမန်းလေးနေလို့ဆုံးကအေးရတယ်ဆိုရင်အဲ့ဒါကံကောင်းတာပဲကံကောင်းနေတယ်ဟုတ်ကဲ့လားအဲ့ဒီဘက်ကအဲ့ဒါဆိုင်သားဘွားချမ်းသာဆုံးပဲအခုတော့အဲ့လဲကြီးပြီဒီတရားအာယုံနဲ့နေတော့ချမ်းသာပါအောင်နဲ့နေပုံလေးတွေပြောမလို့တော့ဟုတ်ကဲ့လားလိုက်ဆိုလိုက်ပါအတိတေပီတေခာယိတေပါယိတေသမ္မာကာရီဟောတိနှမျိုးပြောပြီနော်ဇိံဝါပတာရာအကြည်ဓာတ်ကဲရတာယုံရဲ့အဲ့မခုလိုက်ဆိုင်လိုက်လို့ရှိရင်ဇိံဝါဝိညာဉ်စားသည့်စိတ်ဖြစ်တယ်နော်ဟုတ်ကဲ့လားဇိံဝါဝိညာဉ်စားသည့်စိတ်သူကအကြောင်းခန္ဓာကနှစ်ခုနော်အကြောင်းခန္ဓာနှစ်ခုဒီဇိဝဝိညာဉ်စားသိစိတ်ကတဲ့ဇိဝဝတ္တအကြည်တထထွက်လာတာလည်းမဟုတ်ဘူးရတယောထွက်လာတာလည်းမဟုတ်ဘူးဒီနှစ်ခုတိုက်ဆိုင်နေတော့သုံးခုဖြစ်သွားတယ်သုံးခုမဟုတ်ဘူးသူကအားလုံးတပြိုင်နဲ့ဆယ်ခုဖြစ်တာပြောချင်တာစိတ်စေတဘိတ်ကိုသိနေတာဟုတ်ကဲ့လားတပြိုင်နဲ့ဆယ်ခုဖြစ်တယ်ဘယ်လိုဆယ်ခုဖြစ်သွားလဲဆိုတော့ပထမဆုံးတော့စာအတိုင်းတရားဟုတ်ဟုတ်ကဲ့လားဇေဝပဒရာအကြည်ဓာတ်ရဲ့ရတယုံရဲ့ဒီနှစ်ခုကအကြောင်းခံလိုက်တာနော်
ဒီတစ်ခုကတစ်ခုကဥပခိုက်တစ်ခုကထီပင်ဆိုရင်လည်းမတိုက်ဆိုင်ပြန်ဘူးတို့တို့ပြောတာဥပချင်းပြိုင်တယ်ဥပချင်းပြိုင်တယ်နှစ်ခုလုံးဥပခိုက်မှာတိုက်ဆိုင်လိုက်ပါဟုတ်လားသူကပရမထသတ္တိလေးတွေကဥပထီပင်ဆိုတဲ့စကေ၃မျိုးရှိတာကိုတစ်ခုကထီတစ်ခုကပင်ဖြစ်နေလဲတိုက်ဆိုင်လို့မရတစ်ခုကဥပတစ်ခုကပင်ဖြစ်နေတိုက်ဆိုင်လို့မရနှစ်ခုလုံးဥပဆိုဖြစ်တာတော့အဖြစ်ချင်းတိုက်ဆိုင်လိုက်တာကိုဥပချင်းပြိုင်တယ်လို့ခေါ်တယ်။ဥပချင်းပြိုင်လိုက်လို့ရှိရင်အားလုံးတတိပတ္တိမျိုးဖြစ်သွားလဲဆိုတာ။ဆယ်မျိုးဖြစ်သွားတယ်။ဒီတစ်ခုကပင်တိုင်တော့ဟုတ်ကဲ့လား။ပင်မအကြောင်းရင်းဟာအကျိုးတရားကဆယ်မျိုးဖြစ်ဟုတ်ကဲ့လား။ဆယ်မျိုးဖြစ်လား။ဆယ်မျိုးကဇေဝဝိညာဉ်စသည်စိတ်ကတစ်မျိုးစရတိတ်ကခုနှစ်မျိုးလိုက်ဆို။ဟာတာဝိရဏသိညာစေရဏဇီဝိတ္တရေဧကကရာမနတိကာရာဒါငါသိညုပ်အောင်ပြီးသားပဲလို့တွက်လို့ရဒီလုံးောက်ပြောတာတော့အခြေခံနေတာပြောတဲ့စကားတဲ့ရပြောထားလိုက်အဲ့ဒီဆယ်မျိုးတွေကတစ်ခုပြက်နေလို့ရှိရင်စားလို့မရစားတာကိုမပြီးတော့ဟုတ်ကဲ့လားဥမာမနတိကာရမပါဘူးဆိုရင်နှလုံးသွင်းမပါဘူးဆိုရင်ဘာတွေစားနေမှမသိတော့ဟုတ်ကဲ့လားနှလုံးသွင်းမနတိကာရနှလုံးသွင်းဖို့လားဟုတ်ကဲ့လားတနည်းဖတ်တာဟုတ်လားဖတ်တာအာယုံကိုတွှိထတတ်တဲ့တတိလို့ဆိုရဖို့လားဟုတ်ကဲ့လားဒါဖြင့်အာယုံကိုတွှိထပုံလည်းကဇေဝဝိညာဉ်စားသည့်စိတ်ကရတ္တာယုံကိုသိတယ်ဒုံလာဟုတ်လားသက္ကတန်သာဆင်းပြောတဲ့ခါကျစားရလို့သိတာချိုးချင်းဖန်ခါငန်စဒီရတာ6မျိုးတစ်မျိုးရုပ်ကိုအချင်းလိုက်တာကွာဟုတ်ကဲ့လားဟိုကဒီဒီကာကြတော့ဘယ်လိုပြသွားလဲဆိုတော့တယောက်သားပုဂ္ဂိုလ်ကမကြည်သည်ဒီခါမှာမကြည်သည်အစိမ့်ရှိအမတန်ချင်းနဲ့မကြည်သည်ကိုအားရပါရစားတယ်ပြုံးဆိုမြင်လိုက်တော့အမလေးကွာပါတောင်းလိုက်တာကွာသေကြလို့ဟုတ်ကဲ့လားကိုယ်တိုင်စားကြည့်တာဘုံပဲနဲ့မြင်လိုက်တာနဲ့ချင်းတာလေဟိုစားရလူကတော့ပြင်းပြင်းချက်ချက်စားရတယ်ဟုတ်ကဲ့လားဟိုတာလကားလေးပြောတော့မောင်ကျန်တတို့ဆိုရှိတယ်ပေါ့လားဟုတ်ကဲ့လားမောင်ကျန်ထွက်ကျဆက်မင်းဖြစ်မဲ့လူကပြင်းပြင်းပြရပြေးတော့ငတ်လုံးတော့ဘုန်းကြီးကြောင့်ရောက်လာစားစရာပေးပါဆိုတော့ပေးစရာလည်းမရှိဘူးချင်းချင်းတူတူခါချင်းခါရှောက်ရှောက်သေးပဲလက်ညှိုးတို့ပြအဲ့မှာသွားစားရည်သူကအရိဓမ္မာလှန်ကအာယတ္တိရှိတာကိုဟုတ်ကဲ့လားဘုက္ကံကြောင့်ရတဲ့လှန်ကအဲ့လှန်နဲ့ခွာစားမြင်မြင်ချက်ချက်စားမလို့လောက်ချင်းနေတူတူခါခါကြီးကိုဒီလောက်မြင်မြင်ချက်စားနေတယ်ခွင့်ရမြင်ပါများတော့ဝယ်စားကြည့်အောင်ငါတတို့ပေးသားပါကွာဟုတ်လားမြင်နာတဲ့ဟိုသဘောကျမြင်နာတဲ့သဘောကျအရသာတွေ့မစားရသေးတဲ့တွေ့တာတော့ဟုတ်လားသူမြင်မြင်ချက်ချက်စားနေတာသူကမြင်တဲ့ခွင့်ရတွေ့မောင်ကျန်မောင်ကျန်ကနည်းနည်းပေးသားပါဆိုတော့အချွဲတယ်မောင်ကျန်တို့ပေးပါဦးမောင်ကျန်တို့ပေးပါဦးဆိုအဲ့ဒီမှာမောင်ကျန်တို့လေဟုတ်ကဲ့လားမစားခင်လည်းအရသာတွေ့တာလေတစ်ဖက်သားပြင်ရှစ်ဆက်စားတော့ဟုတ်ကဲ့လားတတိကကျောင်းလည်းတိုင်းပြတယ်ဒီဥသောပုဂ္ဂိုလ်ကချင်းသီးစားနေတယ်တဲ့ဟုတ်ကဲ့လားဒီဥသောကချင်းသီးစားမင်းမြင်ချက်ဆက်စားနေရုပ်နဲ့မြင်လိုက်တဲ့ပုဂ္ဂိုလ်အမလေးပါတောင်းရတာကွာသွားရည်တွေကြားတယ်သိရကြားဟုတ်ကဲ့လားမစားဘဲနဲ့အရသာသွားတွေ့အာယုံကလားထင်ပုံလေဟုတ်ကဲ့လားအာယုံကမတိဟုတ်ကဲ့လားအဲ့ဒါဒီအာယုံကိုသိတာငါကသိတာလားစိတ်ကသိတာလားဆိုတော့သိတဲ့တတိယငါတတိလားစိတ်ရဲ့တတိလားဆိုတော့စိတ်ရဲ့တတိတစိတ်ကိုထင်အောင်ရှုရပါဟုတ်ကဲ့လားဒါကစိတ်ကအာယုံကိုသိတယ်ဆိုပေမဲ့လို့ဖတ်တာမဖြစ်ဘူးဆိုရင်ဖတ်တာလုံးဝမဖြစ်ဘူးဆိုရင်မပါဘူးဆိုရင်သိလို့ရမှာဟုတ်ကဲ့လားဒါဖတ်တာပါဘူးတော့ဟုတ်ကဲ့လားဖတ်တာဖြစ်လိုက်လို့ရှိရင်ဝေဒနာတင်ညာစေရနာသီဝိတ္တေဧကဂရာမတိကာရဟုတ်ကဲ့လားဒီတရားတွေကကြံရင်ခဲ့ပါမကြံရင်ခဲ့ဘူးတပြိုင်တည်းပါတာဟုတ်ကဲ့လားတပြိုင်တည်းပါတာဘယ်လိုပါလဲလုံကောင်းကလေးတွေကြတော့ဖတ်တာကအာယုံကိုတွေ့ထိတတ်တဲ့တတ္တိဝေနာအောင်ခံစားတတ်တဲ့တတ္တိဟုတ်ကဲ့လားနော်ဒီနေရာမှာဘုန်းကြီးကဒီကထောက်ပြီးတော့ပြောပြဝေဒနာနဲ့ဖတ်တာနဲ့တစ်ချိန်တည်းမှာတပြိုင်တည်းဖြစ်ဖို့ဟုတ်လားတစ်ချိန်တည်းမှာတပြိုင်တည်းဖြစ်ဖို့ပါဏိနာလက်ဖြင့်အကိမ်မိကိုပုတ္တိဝိယဒုတိယတကယ်သို့မိ ਉਹ လက်နဲ့သွားထိလိုက်တယ်
ဖြစ်လိုက်တဲ့အခါကျတော့တခြားသာနောဝအပူလောင်တကယ်တို့ဝေရဏဝေနာကိုဓာတဘာရှိဝဤဖုသာမနောဝတွေ့ထီတကယ်တို့ဖတ်တော်ဖတ်တာကိုဓာတဘောရှိဝဤဒီကကျတော့မင်းတို့ထိလိုက်ထိရင်ပူတယ်နော်မထိရင်မပူဘူးနော်ဒါထိတာနဲ့ပူတာနဲ့ဘယ်ကစောလို့ဘယ်ကနောက်ကျလဲဆိုရင်တစ်ချိန်တိုင်းမှာတပြိုင်နဲ့ထိလို့ပူတာမထိရင်ပူမလားထိတာကဖတ်တာပူတာကိုခံစားတာကဝေဒနာဒါပေဖတ်တာနဲ့ဝေဒနာဒီတစ်ချိန်တိုင်းမှာတပြိုင်နဲ့ဖြစ်တယ်ဒါပေပရိသတ်တို့ကဆရာတို့ဖတ်တာဒီဆရာဝေဒနာဖတ်တာအကြောင်းဝေဒနာအကျိုးပြလို့မဟုတ်လားဘုရားဟောတာမှန်တယ်ဒါအန္တပုရုဇဉ်ပုဂ္ဂိုလ်တို့လူဘိန်းတို့အမြင်ကဆရာဟာဘယ်လိုဆရာလဲဒီအဆင့်လားဟုတ်ကဲ့လားဖတ်တာပြီးမှအကြောင်းပြီးမှအကျိုးဖြစ်တယ်လို့ခံယူထားတာဖတ်တာဖြစ်ပြီးမှဝေဒနာဖြစ်တယ်ဆိုတာဆရာညံ့ဟုတ်ကဲ့လားတကယ်တစ်ချိန်တည်းမှာတစ်ပြိုင်တည်းဖြစ်တဲ့တရားကိုဘုရားရှင်ညံ့တော်လဲမှာဒါအကြောင်းဒါအကျိုးဟုတ်လားဘုရားရှင်ကမြင်တယ်လို့သူမြင်လို့မမြင်မြောက်ဥပမာနဲ့ပြောတဲ့အခါကျတော့မိို့ထိရင်ပူတယ်မထိရင်မပူဘူးထိတာကဖတ်တာပူတာကဝေဒနာဒါထိတဲ့နဲ့ပူတာဟာဘယ်ဟာဆောလို့ဘယ်ဟာနောက်ကျလဲဆိုရင်တစ်ချိန်တည်းမှာတပြိုင်နဲ့ဒါဖြစ်ရင်ဖတ်တာဖြစ်လိုက်တာနဲ့တပြိုင်နဲ့ကျန်တဲ့စတပိတ်တွေကတစ်ချိန်တည်းမှာတပြိုင်နဲ့ပါမနေဘူးလားပါနေတယ်ဟုတ်ကဲ့လားအဲ့တော့စားလိုက်တဲ့အခါမှာစားသည့်စိတ်တစ်ချက်ဖြစ်လိုက်လို့ရှိရင်ပတ္တိဘယ်နှမျိုးဖြစ်သွားလဲ10မျိုးစေဝါမသာရာကြီးတကယ်ဟုတ်လားရတယုံရဲ့စေဝါဝိညာဉ်စသည်စိတ်ကဲပြီးတော့ဖတာဝေဒနာသင်ညာစေရနာသီဝိတ္တိရိဧကဂရမဒီကာရာ10မျိုးဒီ10မျိုးနဲ့တစ်ခုရောနေလို့ရှိရင်ဟုတ်ကဲ့လားစသည်စိတ်ဖြစ်အောင်မလားစားတာကိုသိအောင်မလားမသိဘူးမဆိုင်ဝါဒနာအကြည်တက်ပြက်နေလို့ရှိရင်ဒီအကြည်တက်လုံးဝမရှိဘူးဆိုရင်ချိုးချင်းဖန်ခါကိုသိအောင်မလားမသိဘူးဟုတ်ကဲ့လားထို့တူပဲရသယုံလုံးဝမရှိဘူးဆိုရင်ရောချိုးချင်းဖန်ခါကိုသိတဲ့ဇေဝဝိညာဉ်ပေါ်လို့ရအောင်မလားဟုတ်ကဲ့လားထို့တူပဲမနတိကာရမပါဘူးဆိုရင်ရောဟုတ်ကဲ့လားအာဖတဝေနာစေနာရီလည်းကတခုသောတရားလုံးဝမပါဘူးဆိုရင်အဲ့ဒါပရိညာဆိုတာပဲပရိညာဆိုတာအပေါ်မရှိအလိုမရှိအတိအကျယောဂီပုဂ္ဂိုလ်ကဒါဒါပဲဟုတ်ကဲ့လားဒီဆယ်ခုနဲ့ပိုလည်းမပိုဘူးယောလည်းမယောဘူးဒီတရားဆယ်မျိုးစုပေါင်းဖြစ်ပေါ်တာသဘောကျစရာလုံးကောင်းဟုတ်ကဲ့လားဒီတရားဆယ်မျိုးစုပေါင်းဖြစ်ပေါ်တာစေဝဝိညာဉ်စားသည့်စိတ်တစ်ချက်ဖြစ်လိုက်ရင်ဆယ်မျိုးတော့ဒါရင်စားနေတဲ့အခါမှာစေဝဝိညာဉ်စိတ်အချိန်မောင်းလောက်ဖြစ်တယ်ဆိုရင်ရည်တွက်လို့ရမလားမရဘူးဟုတ်ကဲ့လားဒါဖြင့်စေဝဝတာရဟုတ်ကဲ့လားရတယုံကယုတ်တရားစေဝဝတာရနဲ့ရတယုံကယုတ်တရားဟာတာဝေဒနာအတင်ညာစေနာဇေဝိတ္တိတွေဧကကရာမနတိကာရဒါစိတ်သိတရားစေဝဝဉ္ဇစသိတ္တကစိတ်တရားစေစိတ္တယုတ်လို့ပိုင်းချားမယ်ဟုတ်ကဲ့လားဟာဒီပိုင်းချားဝသိခက်ဘလောက်ခက်တယ်လေတဲ့နော်ဘလောက်ခက်တယ်လေတဲ့ဘုန်းကြီးပြောမိသားဥပမာလေးတွေနော်ဘုန်းကြီးကစကားပြောတာဘေးရောက်ရောက်တော့တဲ့ဒကာမနားမလည်းပဲဖြစ်တယ်တော့ထပ်ခါတကပြောရတယ်ခင်ငါယမုန်နာအစူရတိမဟိတရပူဟုတ်ကဲ့လားခင်ငါယမုန်နာစူရတိမဟိတရပူဒီကြီးငါတော့ဥပမာစကားဘလို့ဘေးရောက်သွားတယ်ပြန်စဉ်းစားဒါကမှဘလောက်ကောင်းတယ်ပြောပြောငါပြောတာဘာပိုးသွားရဘာလိုးသွားရဘာဟာသွားစဉ်းစားဘေးရောက်ပုံနဲ့ပြောပြဘေးရောက်တောက်ထက်ရောက်ကဒါကမှတော့ပြီဟာမဟာသုရနှင်းချုပ်စရိုက်လိုက်လေးငါးကပြင်ပြီးတယ်နောက်ဆုံးစာမူပါပို့လိုက်ဟုတ်ကဲ့လားအစီဝရတီးကဟုတ်ကဲ့လားစာအုပ်ထွက်လာတဲ့ခါကျသေးကြပြီဆိုစာအုပ်လာဖို့အေယာဝတီဆိုထွက်လာအစီဝရတီးကနော်နောက်လေဒီလေဒီဆိုရင်ဗုဒ္ဓဘာသာမြန်မာလူမျိုးတို့သိတယ်နော်လေဒီယိုအာတောင်းနယ်လုံးနေဆာကတီးရပါဘူးဒါရွဲ့နဲ့ဒီဒီထွက်လာလေဒီဟုတ်ကဲ့လားအဲ့တော့ပြောစကားများရတယ်ဘုန်းကြီးကပြောတယ်ဆောင်ရွက်လုပ်တယ်အယူအယူကနေဘုန်းကြီးကတိတ်ဖို့နေပါတယ်ဘာလို့ဩရှင်းတော့စာပြေဆရာကိုပတ်စပ်ပေးတာဒီကျန်ကစာကိုရိုက်တော့မယ်ဆိုရင်စာအုပ်တိုက်ကကျန်ကတပုတ်ကိုပတ်စပ်ပေးပြီးခန့်ထားအခုတော့ကွန်ပျူတာခေတ်ရောက်လာတော့
ဟုတ်လားကွန်ပျူတာလည်းလက်နေဆက်တော့ဟာပဲဟုတ်ကဲ့လားဟာတယ်လူကဖပြနေတယ်လူကနေအတန်တွေ့ခြိုက်တာအစီအရတီကိုသူကအရာဝတီဖင်းသွားဟဲ့လားလဲဒီကိုဓာတ်ရုံလိုက်လဲဒီဆိုအဲ့တော့ဖဆိုင်ရဖို့လောက်ခါပဲစိတ်တွေဆိုလို့တောင်းမလို့မရနော်ဒါသူကလည်းမစားပါဘူးဟုတ်ကဲ့လားသူလည်းအကျိုးဆောင်ပေးတယ်သင်္นานသားတွေကအဲ့တော့အဲ့လိုဘေးစကားရောက်ခွင့်ပြောချင်တာဘေးစကားရောက်ပြောမှတဲ့တဲ့တန်းမပြောနိုင်ဘူးဘလို့တဲ့တဲ့တန်းမပြောလို့အလေးချင်းကတော်တော်လိုတယ်ပြောနေရအဲ့ဒါဘေးစကားရောက်ပေါ့အဲ့ဒီရောက်အမှန်တန်းပြောရမှာအားလုံးကိုပရိညာဆိုတာအတိအကျစားတဲ့အခါမှာတတိ10မျိုးတဲ့ပို့လဲမပို့ဘူးယောလဲမယောဘူးဒါဖြစ်ရင်ဓမ္မစကြာသွားဆိုဟုတ်ကဲ့လားလိုက်ဆိုလိုက်တန်ခေါပဏိတံဒုက္ခံအရိယာသစ္စာပရိညာယံတိမေဘိခဝေပုပ္ပေအနနုဒုတေတုဓမေတုသက္ကုံဥဒ္ဓပါတိဉာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇာဥဒ္ဓပါတိအလကဥရပါတိမမှန်းနိုင်အောင်ဟုတ်ကဲ့လားဓမ္မစကြာမရတော့ဖတ်တာဒုက္ခသစ္စာကံမှသစ္စာညာကိစ္စညာကတညာလို့သုံးမျိုးမရှိဘူးလားအခုကအလယ်ပိုင်းဆိုတာကိစ္စညာကိစ္စဆိုတာလုံးလုံးတာနော်အဲ့ဒီမှာပရိညာပရိညာကိုဆရာတော်ဥပုဂ္ဂကနဲ့ပေးထားတာပရိညာဤဒုက္ခကဤပြတာဒီဤတဲ့အလုံးဤမှာအယုတ်မရှိဟုပိုင်းခြား၍သိရ၏ဒီဒုက္ခဟာဒါပဲဒီတည်းလည်းမပို့ဘူးဒီအောက်လည်းမလျော့ဘူးဟုတ်ကဲ့လားဒါအတိအကျပဲလို့သိတာကိုအရိယာသစ္စာတဲ့အဲ့ဒါဆင်းရဲအမှန်တရားတွေပဲတဲ့ဒီမြန်မာစကားပဲအထွတ်တန်ခေါပတိတန်ဒုက္ခအရိယာသစ္စာဟုတ်ကဲ့လားအရိယာဖြစ်သွားတဲ့ပုဂ္ဂိုလ်တွေအရိယာမဖြစ်ဖြစ်အောင်စေအမှန်တရားကိုယေရှုမြင်သွားတယ်။ဒါဆိုအရိယာဖြစ်တဲ့အခါကျတော့လည်းပဲအရိယာတို့ရဲ့ဥစ္စာအရိယာရဲ့ဥစ္စာဆိုတာမိမိဥစ္စာမိမိအာရုံမပြုဘူးလား။ဟုတ်ကဲ့လား။ငါဥစ္စာအယူမြတ်ညရှိတယ်။ဒီမှာထားတယ်ဟုတ်ကဲ့လား။ထို့တူပဲအရိယာဖြစ်တဲ့ပုဂ္ဂိုလ်များကဒီစေအမှန်တရားကိုအာရုံပြုစားတာစားတာပဲ။သူစားလို့စားတာပဲငါစားလို့စားတာပဲဟုတ်ကဲ့လား။နော်။ဒါနှလုံးသွင်းခြင်းကွာသွားတယ်နှလုံးသွင်းခွာသွားဘလို့နှလုံးသွင်းခွာသွားလဲဟုတ်ကဲ့လားအရိယာပုဂ္ဂိုလ်တို့ရဲ့အာယုန်ထဲမှာအရိယာပုဂ္ဂိုလ်ရဲ့အသိဉာဏ်ထဲမှာစားနေတဲ့ခါမှာစာတိစိတ်တစ်ချက်ဖြစ်လိုက်ရင်အာလုံးတတ္တိ10မျိုးတတ္တိ10မျိုးအဲ့ဒီတတ္တိ10မျိုးကိုဥမာသဲဘုံကိုမြင်တဲ့အခါမှာသဲဘုံကိုဖြတ်ခနဲ့မြင်လိုက်မြင်လိုက်ဟာဒီသဲဘုံဟာဟာတထွာလောက်မြင်တယ်တပေလောက်မြင်တယ်အချင်းရအကျေရတော့ဟုတ်လားဖြာတစ်ချက်စားလို့ရှိတယ်။ဘုန်းကြီးတို့တော့တော့ဒီကြောပြတစ်ချက်စားပါဒီကြောကြဖြာဆိုတော့တယောက်အိတ်လောက်ပါဟုတ်ကဲ့လား။မယောက်ကြီးရင်းလား။တိုင်းလိုက်လို့မဟုတ်ဘူးနော်။မျက်စိနဲ့မြင်လိုက်ခါနဲ့အကျေဦးအမြင့်ပေါက်ကိုခံမှန်းလိုက်တာ။ဟုတ်ကဲ့လား။ဒါသဲလုံးတစ်လုံးစီတစ်လုံးစီရဲ့သဲပွင့်တပွင့်ဒီစရုံးစီကိုရေတွက်လို့ရမလား။မရဘူး။ထွတ်တူပဲယောဂီပုဂ္ဂိုလ်ကလည်းပဲဟုတ်ကဲ့လား။ဆယ်မျိုးသောတရားကိုကောင်းစွာသင်ယူပြီးတော့သတိစိတ်တစ်ချက်ဖြစ်လိုက်တာနဲ့အားလုံး10မျိုးပဲဟုတ်ကဲ့လားတစ်ခုချင်းတစ်ခုချင်းတော့ညာနဲ့မလိုက်နိုင်သေးဘူးတော့သတိစိတ်ကိုတော့အောင်ပြလိုက်ရင်နှလုံးသွင်းလိုက်ရင်မထင်ဘူးလားစားတာကိုသိတယ်သိတယ်ဆိုတာစင်ကျင်ရတာဘလို့စင်ကျင်မလဲသိတယ်ဆိုရင်ငါကောင်ရဲ့တတိလားစိတ်ရဲ့တတိလားဟုတ်လားငါကသိတာလားစိတ်ကသိတာလားဒါသတိစိတ်ဖြစ်ပေါ်တယ်ဖြစ်ပေါ်တယ်ဆိုတာကိုစင်ကျင်တဲ့ပုဂ္ဂိုလ်ရဲ့ဉာဏ်ကမှမထင်နိုင်ဘူးလားထင်လားဟုတ်ကဲ့လားဗျာတော့စင်ကြင်ရမယ်။ဒါစတုဂတိပြန်နာထောင်ကြည့်နော်။စာပြန41မှာနော်။နှစ်ဆောင်တွဲ။ဟုတ်ကဲ့လား။နှစ်ဆောင်တွဲ41မှာ။ပရမတဘောဇောဝီတိယုံနာခန္ဓာတို့ကိုပိုင်းခြား၍သိနိုင်မှသာလျှင်လက္ခဏာယေ၃ပါးကိုသဘောအတိပဲကြအောင်စင်ကြင်နိုင်ပြီ။အခုကိဥပ္ပန္နစင်ကြင်တာမလား။ဟုတ်ကဲ့လား။ဘာရှိစားမှာစင်ကျင်နိုင်ပြီ။ဘုရားဟောတဲ့စကားလုံးတွေအများကြီးရှိတာပေါ့စင်ကျင်တယ်ဆိုတာ။နော်။
ပရမသင်္မာနာဝိမိပရမမသင်္နာမဝေပရမကြာမနာဝမိပရမမကြာနာမဝပရမသတ်ထင်ရှားဖြစ်ပေါ်တဲ့တရားတွေကိုထင်ရှားရှိတဲ့တရားတွေကိုပရမလို့ပြောတာဟုတ်ကဲ့ပရမလို့ပြောတာအဲ့တော့မထင်ရှားတဲ့တရားကသူစားတယ်ငါစားတယ်အများစားတယ်ဟုတ်လားစားတယ်စားတယ်အများပြောမှန်တယ်သမုဒ္ဒိသစ္စာ ဒီအမြဲတမ်းမှန်ကဟုတ်ကဲ့လားသမုဒ္ဒိသစ္စာဒါထင်ရှားတဲ့တရားမဟုတ်ဘူးဒီစားတဲ့အခါမှာဖြစ်တဲ့တရားကဇေဝဝိညာဉ်စသည်စိတ်ကဖြစ်ကုန်ဖြစ်တယ်ဆင်ခြင်းကြည့်လိုက်လို့ရှိရင်ထင်းကိုထင်ရှားတယ်ဇေဝဝိညာဉ်စသည်စိတ်ဖြစ်လိုက်လို့ရှိရင်အာလုံးကိုစရသိက်ကခုနှစ်မျိုးဟုတ်ကဲ့လားယောက်ကနှစ်မျိုးဆိုတော့ပေါ့ဆယ်မျိုးဖြစ်မနေဘူးလားဆယ်မျိုးတည်းကတခုတော့တရားဟုတ်
ဘုရားနာမည်ဆက်ကြပါပရိညာဟုတ်ကဲ့လားဤဒုက္ခကဤမြတာဒီဤတဲ့အလုံးဤမအောင်အယုံရှိဟူပိုင်းခြား၍တရားဤဒါခောမဏိတံဒုက္ခအရိယသစ္စာအရိယဖြစ်ခြင်းတဲ့ပုဂ္ဂိုလ်များဒီဆင်းရဲအမှန်တရားဟာဒါပဲဟုတ်ကဲ့လားဆင်းရဲအမှန်တရားဟာဒါဟာပဲလူကတော့ဘယ်ရလဲကြီးစားလို့တော့လည်းမကောင်းဘလောက်ပဲကောင်းကောင်းကြွေးလို့မကောင်းဆရာတွေကမကောင်းဘူးလေဟုတ်လားအဲ့တော့ရှေ့တုန်းကတော့ဘုန်းကြီးတို့ငယ်ငယ်ကြားဦးတယ်တရားအထုတ်ပြီးပြန်လာတို့ကတော့အသက်လက်ကြီးပြီတဲ့သားတို့ကြီးတွေကြွေးဦးတရားသားတွေပါလေဘာခံနေတော့ပါဘူးတဲ့ဒီလိုပဲမျိုးချလိုက်အာဟာရဖြစ်ပြီးတာပါပဲတဲ့သူကရာသကတာဖြစ်တာကိုအဖြစ်ပခတာပြောတာအမှန်တရားမောဟကြီးနဲ့စားနေတယ်တခုသောတရားကမရှုမမြင်တာမောဟမဟုတ်လားဟုတ်ကဲ့လားတခုသောတရားကမရှုမမြင်တာမောဟလားမောဟနဲ့စားတာဆရာလည်းမသိတပည့်လည်းမသိပြပြောပြမနော်တော့အသက်လက်ကြည့်ပြီတရားပဲအထုတ်ပြန်လာခဲ့တယ်အားကြောင့်စားတာတော့တာစားရင်ပြီးတာပါပဲဘာအရသာမှမခံပါဘူးလို့မျိုးမျိုးချလိုက်တာပါပဲအဲ့ဒါနားမလည်တဲ့ပုဂ္ဂိုလ်ကအဟုတ်ကြီးတယ်တခုသောတရားကမရှုမမြင်ရင်ဘာနဲ့စားတာလဲမောဟနဲ့စားနေတာမောဟနဲ့စားတော့မောဟအဝိဇ္ဇာမဟုတ်လားဝိဇ္ဇာဖြစ်လိုက်ရင်ဒိဋ္ဌိသမုပ္ပါဒ်ပတ်တာပဲတန်ត្រာပြတ်ကြောင်းတရားပေါ့တန်ត្រာလဲကြောင်းတရားဟုတ်ကဲ့လားအခုကပြတ်ကြောင်းတရားတခုသောတရားကိုထီအောင်ရှုလိုက်တဲ့အခါကျတော့ဒီ10မျိုးလုံးပါနော်10မျိုးကပါလေဇေဝပဒါရအကြည်တရားရာသာယုံရဲ့ဇေဝဝိညာဉ်စသည်စိတ်ကဖာသဝိရဏတင်ညာစေနာဇူဒိတ္တိဧကဂရမင်းဒီကာရဟုတ်ကဲ့လားစသည်စိတ်တစ်ချက်ဖြစ်လိုက်ရင်အားလုံး10မျိုးတတ်10မျိုးတော့စသည်စိတ်အကြိမ်ပေါင်းဘယ်လောက်ဖြစ်လဲဆိုရေတွက်လို့ရပါဟုတ်ကဲ့လားတစ်ချိန်တစ်ချိန်မှာ10မျိုးတော့တစ်ခုချင်းတစ်ခုချင်းလဲဒုက္ခတော့အကုန်လုံးလဲဒုက္ခဟုတ်ကဲ့လားစသည်စိတ်တစ်ချက်ဖြစ်လိုက်ရင်10မျိုး10မျိုးလုံးဒုက္ခစသည်စိတ်အကြိမ်ပေါင်းများစွာဖြစ်နေတာဟုတ်ကဲ့လားဆယ်မျိုးဆယ်မျိုးအစုံအစုံရေတွက်လို့မကုန်နိုင်တာအကုန်လုံးဒုက္ခကြီးပဲဟုတ်ကဲ့လားအဲ့တော့တို့ကစားပြီးတာပါပဲဟုတ်ကဲ့လားအာဟာရဖြစ်ပြီးတာပါပဲဘာအရသာမှမခံဘူးကြိုက်မျိုးချတာပါပဲဆိုတော့အမောဟဖြစ်လို့ဖြစ်မှမသိဘူးဒီဒုက္ခကိုဒုက္ခမှမသိတာကိုမောဟခေါ်တယ်နော်ဒုက္ခဆိုတာဘယ်တရားလဲစားလို့တောက်လို့မကောင်းတာဒုက္ခဒါဟုတ်ကဲ့လားအသေးရကြီးလာတဲ့ခါကျတော့ဒီဒုက္ခမျိုးကိုသိလို့ဟုတ်ကဲ့လားဘုရားဖြစ်တာမဟုတ်ဘူးဒီဒုက္ခမျိုးသိလို့နိဗ္ဗာန်ရောက်တာမဟုတ်ဘူးဒါကလေးသည်ပုထုဇဉ်လူချင်းသည်ဟုတ်ကဲ့လားဘုရားတဆုတဆုပွင့်မှာထူသောတရားကိုထူသောဉာဏ်နဲ့တွေ့ပြင်တာကစာသည်စိတ်တစ်ချက်ဖြစ်လိုက်ရင်အာလုံးတတိ10မျိုးဒီ10မျိုးလုံးဟာတစ်ခုချင်းတစ်ခုနဲ့ဒုက္ခအကုန်လုံးလဲဒုက္ခမြောက်ဆင်းရဲမေတော့ဟုတ်ကဲ့လားဒုက္ခဒုက္ခလို့ရှုမြင်တော့ဒုက္ခကဒုဆဆုပ်ပွဲခအချင်းကြီးဟုတ်ကဲ့လားဒီအချင်းကြီးတော့ဆဆုပ်ပွဲတရားလေးညဉ့်မှလားတဲ့ကတဏှာဝင်နိုင်သေးရဲ့လားဝင်နိုင်တော့ဘူးတဏှာဖြစ်နားလည်အောင်တမျိုးသွားမယ်ဆယ်မျိုးလုံးဆိုတော့ညံမနိုင်ဘူးတော့ဟုတ်ကဲ့လားတခုသောတရားကိုဆင်ခြင်ကြည့်မှဇိဝမန္တရအတိဒါပြတ်နေလို့ချင်းရတာယုံထင်မှမလားဟောချိုးတဲ့ချင်းနဲ့ဟုတ်ကဲ့လားချိုးချင်းငန်ဆပ်ဟန်ခရတာ6မျိုးမဟုတ်လားဒီ6မျိုးတမျိုးမျိုးလားထင်တာဟာရတာယုံဟုတ်ကဲ့လားလားထင်တာ
ဒါဆေးဝါးမတရအကြည်ဓာတ်ကြည်လို့ဒါပေမဲ့ဆေးဝါးမတရအကြည်ဓာတ်ငတ်တဏ္ဏမှာထင်ရှားဖြစ်လားမဖြစ်လားလို့စဉ်းကြည့်ရင်ဆေးဝါးမတရအကြည်ဓာတ်မဖြစ်ဘူးဆိုရင်ယတာကိုထင်မှမလားယတာကိုထင်တာဆေးဝါးမတရအကြည်ဓာတ်ထင်ရှားဖြစ်လို့ဟုတ်ကဲ့လားဒီတရားတွေယုတ်တရားဒါပေမဲ့အဲဒီယုတ်တရားရဲ့အသက်ဟာဘယ်လောက်ရှိလဲစိတ်နဲ့တွေ့ရင်စိတ်သက်18ချက်မဟုတ်လားဥပခဏထိခဏဗေဒနာတက်တွေ့ရင်တစ်ခုတစ်ခုကို3ခုဆို18 3 52ဟုတ်ကဲ့ဒါကျန်ငါပြလို့သိရတာမြတ်တဲ့ခါကခန္ဓာတရားမှာပုတ်ပဲဒါဆေဝမဒရအကြည်ဓာတ်ဟာငါဟုတ်လို့လားဟုတ်ကဲ့လားဖြစ်တိုင်းပြတဲ့တရားဟာငါဟုတ်လို့လားဘာသာဟုတ်လဲအနေစာဒုက္ခအနတ္တသာဟုတ်တယ်လို့တခုသောတရားကိုနှလုံးသွင်းလို့ရှိရင်ရတနာရိမ့်နေဘူးလားပြောကြတာဆေဝမဒရအကြည်ဓာတ်ကိုဒုက္ခဒုက္ခလို့လက္ခဏာသုံးပါးနဲ့တစ်ချက်ရှုမြင်လိုက်ရင်ရတနာပေါ်ခွင့်ရသေးရဲ့လားဟုတ်ကဲ့လားဒါပြင်းရင်နောက်တစ်ခုရတယုံ6ကချိုချင်းကန်စဖန်ခါဟုတ်လားအဲ့ဒီရတယုံကလည်းပဲယုတ်တရားမဟုတ်လားယုတ်တရားလည်းဥပတိပဲမဟုတ်လားစိတ်တနဲ့တွဲရင်18ချက်မဟုတ်လားခဏခဏတွဲရင်52ချက်ဟုတ်ကဲ့လားဒါပြင်းဒီတရားလည်းဖြစ်တိုင်းပြတဲ့တရားဟာဒုက္ခလားဒုက္ခလားဒါဒုက္ခပဲလို့အောင်လို့နှလုံးသွင်းလိုက်ရင်ရတတနာဝင်နိုင်သေးရဲ့လားမဝင်နိုင်ဘူးဟုတ်ကဲ့လားဒါပေမဲ့ဇေဝဝိညာဉ်စားသည့်စိတ်ဟုတ်ကဲ့လားစားတဲ့အခါမှာတိတိနေတာငါတိတာလားစိတ်ကတိတာလားဟုတ်ကဲ့လားအဲ့တော့ဟောစောစောစကားလေးကဒီငါယမုန်နာအစိရတိမဟိတရဟုဟုတ်လားမိကြီးငါတို့ဆင်းဆင်းလာတဲ့မိကြီးကသမုဒ္ဒရာထဲရောက်တဲ့ခါကျတော့ဤဒီကခေငါမိကြီးဤဒီကအစိတိမိကြီးစသည်ဖြင့်ခွဲလို့စိတ်လို့ရသေးရဲ့မရဘူးဒါစိတ်ပဲဒါစိတ်ပဲဒါရုပ်ပဲလို့ပွဲကြမှာဒီတက်ခက်တယ်တို့တော့ဖျားပွင့်လာပြီဟုတ်လားဖျားပေးတဲ့ဤကောင်းတိုင်းသွားရင်မခက်တော့ဘူးဥမာနှင်းမြန်စလောက်တဲ့ပုံကမခက်ဘူးလားဟုတ်လားအခုဘလောက်လွယ်လဲဘလောက်ကောင်းလဲဟုတ်ကဲ့လားစတိထွန်းတဲ့ပုံကမခက်တာဖျားရှင်အစားဆုံးဒါစိတ်ပဲဒါစိတ်ပဲဒါရုပ်ပဲလို့မမြင်မြအောင်သူလေးသိချင်းနေကဘာတဲ့ဟုတ်လားပါရမီပြင်ရလားအဲ့ယောဂီပုဂ္ဂိုလ်ကဒါစိတ်ပဲဒါစတိတ်ပဲဒါရုပ်ပဲလို့ပိုင်းခြားရှုအောင်ဆေဝဝိညာဉ်စာတိစိတ်ဟုတ်ကဲ့လားယတယုံသိတာငါကသိတာလားစိတ်ကသိတာလားစိတ်ကငါဟုတ်လို့လားဘာလားဟုတ်လဲဟုတ်ကဲ့လားဒုက္ခလားဒုက္ခလားအဲ့ဒါဆေဝဝိညာဉ်စာတိစိတ်ကိုတတိတဲ့အောင်ပဲပြီးတော့ဆေဝဝိညာဉ်စာတိကပုံတဏ္ဏမရှိဘူးနော်သဘောတတိဒါတတိတဲ့အောင်ပဲပြီးတော့ဒုက္ခဒုက္ခလို့ရှုမြင်နေတဲ့အခါမှာယတတနာငြိမ့်မနေဘူးလားဟုတ်ကဲ့လားအဲဒီတတိတော့ကြောက်တော့ဖတ်တာဖတ်တာစေဝဝိညာဉ်စသည်စိတ်ကယတရုံကိုတိတတ်တဲ့တတိတော့ဖတ်တာမပါဘဲနဲ့သိလို့ရပါဘူးယတရုံကိုတွတ်ထိတတ်တဲ့တတိကဖတ်တာဟုတ်လားဖတ်တာလုံးဝမဖြစ်ဘူးဆိုရင်ဟောယတရုံကအသိခံတရားစေဝဝိညာဉ်ကဟုတ်လားအဲတိတတ်တဲ့တရားဒီတရားနှမျိုးရောဆက်ဆက်ပေးတဲ့ပေါင်းကူပေးတဲ့ဖတ်တာဟုတ်လားဖတ်တာလုံးဝမဖြစ်ဘူးဆိုလို့ရှိရင်ဒီဇေယဝိညာဉ်စသည်စိတ်ကရတယုံကိုသိပါမလားဒါပြန်ဖတ်တာမပါပဲနေရလားအဲ့ဒီဖတ်တာကိုတတိနဲ့အောင်းမေးပြီးတော့ပညာဉာဏ်နဲ့ဒါဟာဒုက္ခတရားပဲဒါဒုက္ခတရားပဲဟုတ်ကဲ့လားအဲ့ဒါဒုက္ခလို့ရှုမြင်နေတဲ့ခါမှာရတတနာငြိမ့်မနေဘူးလားဟုတ်ကဲ့လားဒါပြန်ကောင်းပြီဒီအာယုခံစားတဲ့ဝေဒနာကိုရှုရောမရဘူးလားဟုတ်ကဲ့လားဒီအာယုနှလုံးသွင်းတဲ့မတိကာရကိုရှုရမရဘူးလားအဲတခုခုသောတရားကိုထင်အောင်ရှုရင်ကိစ္စပြီးတယ်ဟုတ်ကဲ့လားအကုန်လုံးသိမှာမဟုတ်ဘူးတော့အဲ့ဒါလေးကလိုရှိတယ်အဲတာရကားလေးဒီမှာပြောပါဦးသဆောင်တွဲမှာလေဧကုဒါနမထေကာရမတွေပြောမယ်ပြောမယ်တဲ့မိအောင်လို့ပါမဆောင်တွဲမှာဧကုဒနာမထေတဲ့နာတာဝရဓမ္မတော်ရာဝတာဘူးပါတိတဲ့ညာပဲမျက်နှာကိုဘီသမဏ69မဆောင်တွဲသမဏ89ညာပဲမျက်နှာအလဲကောက်ပါနော်နာတာဝရဓမ္မတော်ရာဝတာဘူးပါတိယောဇအပ္ပမိသုတဝါနာဓမ္မကာယေနပါတိသဝေဓမ္မကောဟောတိယောဓမ္မနာပမစ္စတိဓမ္မပဓပါရဓမ္မထဝေဟုတ်ကဲ့လားအေးစိစိဖတ်ကြည့်ခွင့်ရလူရုပ်ပြောတော်တယ်လူရင်းကို
တော်ဤတဲ့မှာဘိဒကသုံးဖို့ဆောင်းကုတော်တပါတရားဟောတယ်တပါပြီးတပါဟောတယ်ပြီးသွားပြီဘာသာမှမကြောက်ဘူးတရားပွဲပြီးသွားပြီတပုတ်တကားသားကိုရောက်ကျက်ပြီးတော့အဲ့ဒီတပုတ်တကားသားကိုကျင့်တယ်ကိုဧကုတရမဖေးတဲ့ဧကဒီတပုတ်ထဲပဲဒီတကားသားထဲပဲရောက်လို့တယ်ဒီတရားတိုင်းပဲကျင့်တယ်ဟုတ်ကဲ့လားအဲ့ဒီရထားတဲ့တရားသူကျင့်ထားတဲ့တရားဒီတပုတ်တကားတာဟောတယ်ဟောလိုက်တဲ့တော်တော်တော်လုံးညံသွားတာပဲစူးညံသွားတာပဲနတ်တေသာလူခေါ်တာလေဟုတ်ကဲ့လားနတ်တေသာလူခေါ်တာနော်ဘုရားဒီဟောနေပြောနေမှာဒီမှာရှိတဲ့ပါဠိအနဲ့အကြောင်းအရာဖတ်ပြတာဆိုတော့ကြားတာပေါ့လူရတာပဲပြန်ပြောမယ်နော်ဒီကသုံးပုံအာဂုံဆောင်တစ်ပါးတပါးပြီးတပါးတရားဟောတယ်ဘယ်နဲ့ကမှသာလို့မပေါ်ဘူးတပုတ်တကာထားတယ်လဲရတယ်ကိုတော့ကျင့်တယ်လဲဒီတပုတ်တကာထားပဲကျင့်တယ်ဒီတရားပဲကျင့်တယ်ရထားတဲ့အတိုင်းကျင့်တယ်ဟုတ်ကဲ့လား तू ရထားတဲ့အတိုင်း तू ကျင့်တဲ့အတိုင်းဒီတပုတ်ထဲတကာထားလဲဟောတာဟောတတော်လုံးတော်လုံးစူးညံသွားတာပဲနတ်တေသာလူခေါ်တာဘာဖြစ်လို့လဲဟုတ်ကဲ့လားဘုန်းကြီးတန်းသိသဘောကြတယ်ဘာဖြစ်လို့လဲဖះသွားလျှောက်တယ်မြားစွာဟောပြောကြများနဲ့တဲ့လဲတရားရတာမဟုတ်ဘူးတဲ့နော်ဘုန်းကြီးတို့ဘုန်းကြီးတို့လာတိများစွာဟောပြောကြများနဲ့တရားရတာမဟုတ်ဘူးတဲ့တခုသောတရားကိုရအောင်ကြက်ပြီးတော့ကျင့်တာအဲ့ဒါမှတရားရတာမဟုတ်ဘူးတဲ့တော့ကျင့်ပြီးတော့ဟောတဲ့တရားကိုသာနတ်တေသာလူခေါ်တယ်အဲ့တော့လင်းနဲ့အောင်တရားဓမ္မများယန္တန်ငါများလိုက်နာခြင်းလားဘုန်းကြီးတို့ကျင့်ရဟုတ်လားကျင့်တယ်ဆိုပြောပုံပြောနေကျင့်တာမဟုတ်ဘူးဟုတ်ကဲ့လားအဟောကောင်းအပြောကောင်းကိုတော့ထက်လည်းလည်းခွင့်နာတာခွင့်နာသူစကလုံးလေလုံးလိုက်ပြီးတော့ဒါပြောဟုတ်လောက်ထားပြုံးမဟုတ်ဘူးဒီကာထာထဲမှာဒီတရားတော်ထဲမှာပါတာကိုကျင့်ရကျင့်ပြီးဟောပြောမှာပို့ပြီးလင်းနေတယ်တဲ့ဟုတ်ကဲ့လားအဲ့တော့ခုနစားတဲ့သားတဲ့ခါမှာဆင်ញင်ပုံတော့ပြန်ပြောမယ်နော်အားလုံးဆယ်မျိုးတည်းကတစ်ခုခုသောတရားကိုဒုက္ခဒုက္ခလို့ရှုမြင်နေရင်ယသတ္တနာပေါ်နိုင်သေးရဲ့လားမပေါ်နိုင်တော့ဘူးအဲ့တော့ဆယ်မျိုးဆိုတော့များတော့တယ်ဟုတ်ကဲ့လားတခုသောတရားဆိုဇိဝမတ္တအကြည်တကိုဒုက္ခလို့ရှုမြင်နေရင်လည်းယတ္တနာငြိမ်းချိုးချင်းဖန်ခငန်ဆက်ဆိုတဲ့ယတ္တ၆မျိုးတစ်မျိုးမျိုးအောင်ပြုပြီးတော့ဒါဒုက္ခလို့ထင်အောင်ရှုနေရင်လည်းယတ္တနာငြိမ်းလို့ဟုတ်ကဲ့လားဇိဝဝိညာဉ်စသည်စိတ်ကိုဒါဒုက္ခလို့ရှုမြင်လည်းယတ္တနာငြိမ်းလို့ဟုတ်ကဲ့လားဒုက္ခဒုက္ခဆိုတာအဲ့ဒီစိတ်တွေအဲ့ဒီစိတ်တိတ်တွေအဲ့ဒီရုပ်တွေကိုဒုက္ခလို့ခေါ်တော့ဘူးလေလူကိုဒုက္ခလို့ခေါ်တာပေါ့လူကသမုဒ္ဒိသစ္စာလေဟုတ်ကဲ့လားစိတ်စိတ်တိတ်ယုတ်ကပရမတ္ထသစ္စာဒါပေမဲ့ဥပါဒါရှုရမှာသမုဒ္ဒိသစ္စာရှုရမှာလားပရမတ္ထသစ္စာရှုရမှာလားဒါလူတိုင်းဖြေတာပဲဒါပတ်သလုံးမှာတော့ဒါကျင့်ညက်ဒါလို့လောက်တော့သမုဒ္ဒိသစ္စာသွားလောက်လာလိုက်လို့ကြည်သာဆိုသွားလောက်တယ်လို့ပြောပြရယူသမုဒ္ဒိသစ္စာနဲ့ပတ်သက်တာမကွဲလို့လေဟုတ်ကဲ့လားသမုဒ္ဒိသစ္စာနဲ့ပတ်သက်တာကွဲရင်မစားပဲမနေနိုင်ဘူးစားတိုင်းစားတိုင်းဘုန်းကြီးတို့ကြတယ်ရသွားပြီဟောဧကစားတွေနေတယ်ဧကစားကြီးစားတယ်ဟုတ်ကဲ့လားဟိုနှစ်ပါးဆိုတဲ့ဆက်တနာကြီးညှိထားဟုတ်ကဲ့လားဟောဓမ္မရဆိုတဲ့အခါကျတော့ကျောင်းမှာတော့တစ်ဖက်ကောင်းလောက်နေဘဘူးနူးနူးစားမမနဲ့နည်းနည်းပြည့်တယ်အောင်စားထားပြီလို့ရှိရင်ဆိုကြပါစို့ခေါက်ဆွဲလေးပါလေဂျုံလေးစားထားတယ်ဆိုရင်နေတော့ဆက်တနိုင်ခွဲပြီးမှစားတော့ဆက်တနိုင်ဆက်နိုင်စကမင်းနဲ့လိုကြမှာပုံပေးလိုက်တော့အဲ့တော့တမားရဲ့အေးစင်စင်ဆိုတော့တခုသောတရားကိုအောင်ပြုပြီးတော့ကဲ့လားစေဝဘဒအကြည်တန်ကိုတတိနဲ့အောင်ပြီးတော့ညာနဲ့ပညာနဲ့ဒါဒုက္ခဒုက္ခဒုက္ခဒီခါမှာတဏှာငြိမ့်လို့ဘယ်တဏှာငြိမ့်နေလဲရတတဏှာငြိမ့်နေဘူးလားဟုတ်ကဲ့လားဒီအာယုံရဲ့အရာလားစားပွဲတောက်ပွဲအရသာတမျိုးမျိုးတော့ထင်တာပဲဟုတ်ကဲ့လားအဲ့ဒီအရသာခံစားတဲ့ဝေဒနာကိုတတိနယ်အောင်ငယ်တဲ့ဒီဝေဒနာဒုက္ခဒုက္ခလို့ရှုမြင်နေရင်ယတ္တနာငြိမ့်နေဘူးလားဟုတ်ကဲ့လားစသည်စိတ်ကိုဒုက္ခဒုက္ခလို့ရှုရောယတ္တနာငြိမ့်နေဘူးလားတခုသောတရားကိုထင်အောင်ရှုရတယ်ရှုတဲ့ဉာဏ်ကဝိဇ္ဇာမဟုတ်လားဝိဇ္ဇာဉာဏ်ပေါ်တဲ့ကဝိဇ္ဇာငြိမ့်နေဘူးလားဟုတ်ကဲ့လားဝိဇ္ဇာတဏနာပြတ်နေအောင်စားယောဂီပုဂ္ဂိုလ်ဘာလို့ဖြတ်စားရမလဲအဝိဇ္ဇာနဲ့တဏှာ
ပြအောင်စားမယ်ဟုတ်ကဲ့ဖြတ်ပြီးစားပြန်ပြောမယ်နော်တခုသောတရားကိုဒုက္ခဒုက္ခလို့ရှုမြင်နေရင်ရှုမြင်တဲ့ဉာဏ်ကိုဘာညာခေါ်လဲဝိဇ္ဇာညာခေါ်တယ်ဝိဇ္ဇာညာဖြစ်ပေါ်တဲ့အခါမှာအဝိဇ္ဇာငြိမ့်နေဘူးလားဒီရင်ကလေဒီကဝိဇ္ဇာညာဖြစ်တိုင်းဘာဝိဇ္ဇာငြိမ့်နေဒီခါမှာတဏှာရောပြတ်နေဘူးလားတန္တရာကြီးရေတောင်းခြင်းဖြစ်တဲ့အဝိဇ္ဇာတဏှာပြတ်လို့ရှိရင်ဒီပရိစ္ဆေသုံးပါးပတ်လို့ရအောင်မလားဒါပရိစ္ဆေသုံးပါးပြတ်အောင်စားတဲ့နည်းဟုတ်ကဲ့လားအဲ့တော့ဘုရားရှင်ကတော့များတတိပဌာန်းနဲ့တွဲလိုက်တော့ညာဆိုအတိတေပိတေခာယိတေတာယိတေသမ္မသမဂါရီဟောတိအဲ့တော့ဒုက္ခဒုက္ခဆိုတာဟာဟုတ်ကဲ့လားဘယ်တရားတွေကိုဒုက္ခလို့ခေါ်ရလဲစိတ်တွေကိုဒုက္ခစိတ်မှန်သမျှဒုက္ခစေတသိက်တွေမှန်သမျှဒုက္ခယုတ်တရားတွေမှန်သမျှဒုက္ခဟုတ်ကဲ့လားအဲစိတ်စေတသိက်ယုတ်ကငါဟုတ်လို့လားဒုက္ခတွေမှာလူပါလို့လားလို့လူကသမုဒ္ဒသစ္စာငါသမုဒ္ဒသစ္စာဒါပေမဲ့ဥပါဒဏ်ရှိရမှာသမုဒ္ဒသစ္စာရှိရမှာလားပရမတ္တသစ္စာရှိရမှာလားအစစ်စစ်တဲ့ရုပ်တစ်ခုကိုထင်အောင်ရှုရပါဘူးဟုတ်ကဲ့လားဓမ္မစကြာပြဆိုတန်ခေါပဏိတာဒုက္ခအရိယအသစ္စာပရိညာတိမေဘိခဝေပုဗ္ဗေအနန္တုတေသူဓမေသူသက္ကုံဥဒ္ဒဘာရီညာဏဥဒ္ဒဘာရီပညာဥဒ္ဒဘာရီဝိဇ္ဇာဥဒ္ဒဘာတိအာလောကဥဒ္ဒဘာတိအဲ့မှာပရိညေယနော်ဤဒုက္ခကဤမျှတာဒီဤတဲ့အလုံးဤမှအယုံမရှိဘူးပိုင်ဆိုင်ရတရားဤစားနေတဲ့ကဒုက္ခလည်းမောလို့အဲ့ဒုက္ခတော့ထင်အောင်ရှုရဘယ်တရားလဲဆိုတော့ဆယ်မျိုးဇေဝဝိညာဉ်စားသည့်စိတ်ဖြစ်လိုက်တော့ဟုတ်ကဲ့လားစတလိုက်ကခုနှစ်မျိုးဆိုရှင်းမျိုးနေဘူးလားအကြောင်းတရားကနှစ်ပါးဇေဝပဒရာအကြည်တရားရယတာယုံရအကြောင်းတရားနှစ်ပါးဟုတ်ကဲ့လားခန္ဓာနည်းနဲ့ကြည့်လိုက်တဲ့အခါကျတော့ဇေဝပဒရာနဲ့ရူပရတာယုံကယုတ်တရားဆိုတာဘာခန္ဓာလဲရူပခန္ဓာအဲ့ဒီရူပခန္ဓာကိုပြောင်းကြည့်ရပါအဲ့ဒီရူပခန္ဓာအတူအရှိအနိုင်မြင့်ရှိရလားဒီတကူလုံးကလည်းရူပခန္ဓာခေါ်တာဟုတ်ကဲ့လားဒီတကူလုံးကြည့်လို့ကတော့တဏှာပဲပေါ်လာပါဘောဟုတ်ကဲ့တဏ္ဍာမဖြစ်ဒေါသဖြစ်မှာပေါ့ဟုတ်ကဲ့လားနော်တဏ္ဍာမဖြစ်ဒေါသဖြစ်မှာပေါ့ဟိုပန်းစကပုံလေးရှိတယ်အင်္ဂလိပ်စာအုပ်မှာဖတ်အလုတ်သမားတယောက်လေလမ်းသွားရင်လည်းသူကမောပမာနဲ့ပြန်လာချွေးရည်တန်နေတယ်အမတ်မထင်ကလုတ်တက်လို့ကောက်ကြည့်လိုက်တော့သူအဲ့မှာအရေးကြီးဟာကဘာကြီးရပို့လိုက်တာငါအပြေပဲဆိုပြီးတော့အင်းကြတော့ခဏခဏအခန်းထဲမှာဝင်းဝင်းကြည့်တယ်ကနကခန္ဓာမှာဝင်းဝင်းကြည့်တဲ့အခါကျတော့ဘာလဲဇနီးသက်ဆိုတဲ့မရမယုံတော့ဘာလို့ခန္ဓာခန္ဓာဝင်ပါလဲလစ်တုံးကိုတခါဝင်းကြည့်ဝင်းကြည့်တာဟာသူကမယုံတာသူသူယောက်ျားနောက်ငယ်နှောင်းနေတယ်လို့ထင်နေတာကိုဟုတ်ခဲ့လားအဲပတ်ကြည့်လိုက်တဲ့အခါကျတော့သူကမယုံသင်္ကန်းနဲ့သွားကြည့်တာသူမျက်နှာပြည့်နေတော့ဟာဒါမယုံငယ်ဘုံပဲဟုတ်ခဲ့လားမမဒါနဲ့လင်းနေပြန်လိုက်ဟိုနဲ့ကြိုက်ရံဖြစ်ပြီရောဘောဘူးသွားလာသူဘယ်ရသူဖေငါငါမရငယ်ဟိုမိမကြည့်လိုက်တော့မိမပုံပေါ်လာဟိုပြောကြောင်းကြားကြည့်တော့သူ့ကိုပေးလို့ထင်းတယ်အားနဲ့ဂျပန်ဘုန်းကြီးကရွာထဲညနေတော့လမ်းလျှောက်လာဆရာဖြစ်လို့နဲ့ဝင်သွားတော့ဘာဖြစ်ရလဲလို့လိုပဲဆိုပြသားဆိုဟာဒါငါဆရာပဲသူမျက်နှာတင်တာလေငါဆရာဘုန်းကြီးပဲဒါကဘာပို့လိုက်ဆိုယူသွားရဟုတ်ကဲ့လားအဲ့တော့ပြောလို့ဒါဒီယုံကြည်ကိုကြည့်ရင်ตายရင်တဏှာဖြစ်မယ်ဟုတ်လားအဲတဏှာမဖြစ်လို့ကြည့်ဒေါသဖြစ်မယ်တခုဖြစ်မယ်ဟုတ်ကဲ့လားနော်အဲ့ဒီယုတ်ကဒါယုတ်တရားပဲလို့ဆိုတာလောကမှာသင်္ကေတသံသတင်ထားတဲ့ပြဉ္ညာပဲဘုရားရှင်ဟောတဲ့ယုတ်တရားကအတူအရှိန်အနေနဲ့မရှိဘူးသက္ကုဒ္ဒရာတို့ရူပယုံတို့ဆိုတာအတူအရှိန်အနေနဲ့ရှိမလားသိမပလာရတာရုပ်ဆိုင်ယုတ်တရားအတူရှင်နေပြီရှိမလားဟုတ်ကဲ့လားအကြောင်းတိုက်ဆိုင်လို့ဖြစ်ပေါ်လာတာအဲ့တော့အကြောင်းတရားကသက္ကုသိမပလာရအကြည်တရားရတာယုံရဲ့ဆိုတော့ရူပခန္ဓာဖြစ်မနေဘူးလားစိတ်သိခုနှလုံးထဲကဝေဒနာကပညာက
ကျန်တဲ့စတဲ့တွေကစေဝဝိညာဉ်စသည်တွေကဒါစိတ်နဲ့စတဲ့တွေကနာခန္ဓာ၄ပါးမရဘူးလားအဲစသည်စိတ်တစ်ချက်ဖြစ်လိုက်ခန္ဓာ၅ပါးတစ်စုံပေါ်မနေဘူးလားဟုတ်ကဲ့လားစသည်စိတ်တစ်ချက်ဖြစ်လိုက်ရင်ခန္ဓာနည်းနဲ့ကျခန္ဓာ၅ပါးတစ်စုံဖြစ်မနေဘူးလားအဲခန္ဓာ၅ပါးကလက်ညှိုးထိုးပြလို့ရမလားဟုတ်ကဲ့လားစင်ကျင်ဉာဏ်ရှိတဲ့ဉာဏ်ရှိတဲ့တဏ္ဍာမှာစင်ကျင်တိုင်းမဖြစ်နိုင်ဘူးလားဟုတ်ကဲ့လားမျက်စိနဲ့မြင်ရပါလားလက်ဆုပ်လက်ကပြလို့ရမလားလက်ညှိုးထိုးပြလို့ရမလားအဘိညာဉ်နဲ့မရှိတော့ပြရဒိဗ္ဗစကုနဲ့လည်းမရဝိပဿနာဉာဏ်မျက်စိရှိသူတို့သာလင်ဒီခန္ဓာ၅ပါးကိုထင်နိုင်တယ်အဲ့ဒီခန္ဓာ၅ပါးဒီတစ်ပါးချင်းတစ်ပါးချင်းလည်းသုက္ကလားဒုက္ခလား၅ပါးလုံးတော့အဲ့ဒါကိုတန်ခိတေနပိစုပါဏကရဒုက္ခလို့ခေါ်တော့ဘူးလေခင်ဗျာဟုတ်ကဲ့လားစားတဲ့အခါမှာဒုက္ခကိုရှုစားဒုက္ခရှုစားဒုက္ခဆိုတာဘယ်တရားလဲခန္ဓာ၅ပါးနဲ့ကြည့်ရင်တစ်ပါးချင်းတစ်ပါးချင်းလဲဒုက္ခ၅ပါးလုံးလဲဒုက္ခဒီစိတ်စိတ်တဲ့ယုတ်ကိုပဲခန္ဓာ၅ပါးဆိုတယ်ပေါ့လားဒီခန္ဓာ၅ပါးကိုဝဆင်းရဲလို့ပြောတာအဲစားနေတဲ့အခါမှာခန္ဓာ၅ပါးစုံပေါင်းဘယ်လောက်ဖြစ်လဲဆိုရင်ရွတ်လို့ရဖြစ်တဲ့ဖြစ်တဲ့ဒုက္ခလားဒုက္ခလားဟုတ်ကဲ့လားဒါစားခဲ့တာပြီဘုရားပေါင်းများစွာအတိချေနန္ဒအခုရောခရုံးရောနောင်ရောဟုတ်ကဲ့လားဒါပေမဲ့ဟိုတော့လည်းဒုက္ခပဲရှိတယ်အခုလဲနောက်လဲအဲလောကကြီးတစ်ခုလုံးကိုအတိတ်နာကပစ္စုပ္ပါကာလ၃ပါးကိုမြင်နေဆိုတာပဲဟုတ်ကဲ့လားဟိုတော့လည်းဒုက္ခအခုလည်းဒုက္ခနောက်လည်းဒုက္ခအဲ့ဒီခါကျတော့ဒုက္ခကိုရှုမြင်တဲ့အခါမှာတဏှာဝင်နိုင်သေးရဲ့လားဒုက္ခတော့ရှုမြင်တာငါကမြင်တာလားညာမြင်တာလားဒီညာကိုဝိဇ္ဇာခေါ်တယ်ဝိဇ္ဇာညာဖြစ်တဲ့ကဝိဇ္ဇာငြိမ့်မနေဘူးလားအဝိဇ္ဇာနဲ့တဏှာပြတ်နေလို့ရှိရင်ပြိဿမပတ်လို့ရအောင်ပဲပြတ်အောင်စားရမယ်ဟုတ်ကဲ့လားတရားနှလုံးသွင်းတစ်ခုဟုတ်လားစေဝါမတရအကြည်တကူဖြစ်စေရာသာယုံကိုဖြစ်စေစေဝါဝิญဉ်စားသည့်စိတ်ကိုဖြစ်စေတစ်ခုသောတရားကိုထင်အောင်နှလုံးသွင်းပြီးတော့ဒါဒုက္ခဒုက္ခလို့နှလုံးသွင်းစားနေရင်တဏှာငြိမ့်မနေဘူးလားအဲ့တော့ဘာမစားဘူးညာမစားဘူးအရှင်မအလုံးမချုပ်စေနဲ့ဟုတ်ကဲ့လားမကြိုက်လို့မစားရင်မစားနဲ့ပေါ့ဘုရားတို့ကျတော့ဝတ်သားမစားဘူးวันเสียดีซ่าเลยไม่เด็ดหรอกไม่ซ่าล่ะกูတော့ไม่ซ่าจริงหรอกဟုတ်ကဲ့လားไม่ใจหรอกบ่ไม่เด็ดล่ะถ้าไม่ซ่าอู้สุดแล้วก็ไอ้ชิมะอลงยาบ่ฮะพี่จ้าซ่าဟုတ်ကဲ့ล่ะมีโลซ่าราชื่อเด้ตะตะโลซ่าราชื่อเด้ตะตะโลก็อัตตะอยู่มีละมันไม่ยกได้ป่าได้อู้กูได้มาဟုတ်ကဲ့ล่ะเนาะโหตบอดจะโลซ่าราซ่าบ่เลยอลุชุบจ้าอย่ากูจ้าละโลเว้ยซ่าพี่တော့အဝိဇ္ဇာနဲ့တဏှာကိုပြတ်အောင်စားပါ။ခိုင်ဒါလေးဆိုပြီးတော့ဒီကုန်းထုတ်အောင်။အတိတေပိတေခာယိတေတာယိတေသံသနာကာလီဟောတိ။စားတဲ့အခါမှာတတိယသံစင်းဆိုတဲ့ဉာဏ်ပညာနဲ့ရှုစင်ကြင်ရမယ်ဆိုတာပဲ။ဟုတ်ကဲ့လား။ထာကတာကနားထောင်ကြည့်။ခိုင်နားကြစို့။